ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြဆင်ထာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်စံတမှန်တမြပြေဝပိုင်ဆိုင်နိုင်ကြပါစေဒီကနေ့တော့အားလုံးသောဓမ္မချစ်ခင်သူတော်စင်များကိုမိမတုအလအိယထာဆိုတဲ့ဒီစကားနဲ့ပတ်သက်ပြီးတော့တန်ဖိုးရှိတဲ့အတိတ်ပေကို ဦးဇင်ပြောပြအမျာ chanting, Lord, like းကြီးပေးมาဖြစ်ပါတယ်မိမတို့အလတ်အိယတားဆိုတဲ့ဒီစကားရဲ့တမူးရှိတဲ့အဘိပေကိုတိထားတဲ့သူတွေလည်းတိပီသားလူတွေလည်းရှိမှာပါမတိတည်တဲ့သူတွေလည်းရှိမှာပါအဲ့တော့ဦးဇင်ကမတိတည်တဲ့သူတွေကိုတိပါစေဆိုတဲ့ရည်ရွယ်ချက်နဲ့ပြောပြပေးมาဖြစ်ပါတယ် မိမ္မတို့အလအရာထာတဲ့သူတို့ကပြောကြတယ်မိမ္မတယောက်ဟာတကယ်လက်မလာဘူးမိမ္မလို့ဆိုလိုက်တာနဲ့ဒါဒီနေရာမှာကတော့မိမ္မလို့တုံထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဥစဉ်မိမ္မလို့ပဲသုံးပါမယ်မိမ္မကိုသုံးတာအမျိုးသမီးလို့လည်းသုံးတယ်မိမ္မလို့လည်းသုံးတယ်ဥစဉ်တို့ဥစဉ်เนี่ยဘုံကြီးတွေကြာတော့ တက္ကမလိုသုံးတယ်တက္ကမကြီးနောက်မတုခာမဒီလိုသုံးတယ်ပို့အခုဒီမှာကတော့မိမတို့အလအယတာလို့သူရဲ့ဇာခကဒီလိုလာထားတဲ့အတောကြောင့်မို့လို့ဒီနေရာမှာမိမလိုပဲသုံးပါမယ်တချို့ကမိမတယောက်ဟာတဲ့တကယ်လတ်မလားပြီးခြင်းရင်တူတို့ရဲ့အလတရားစစ်မှန်တဲ့အလတရားပို့တကယ်လတ်မလားပြီးခြင်းရင် မနက်အိပ်ရာထတဲ့အချိန်မှကြိပါနေခင်ပိုင်းမှာပြင်ဆင်ထားလို့သပင်တွေကပြင်ပြင်ဆင်ဆင်ဖီထားတယ်။မျက်နှာမှာလည်းတနခါအဆရှိတဲ့မိက္ကဏ္ဍာအမွှေးအကြိုင်တွေနဲ့ပြင်ဆင်ထားတယ်။အင်းကြီးလုံကြီးဝိဇာမြားကလည်းပဲတေတေတတ်တတ်တတ်တရဲ့ရဲ့ဝစ်ဆင်ထားတဲ့အချိန်မှဒါလကောင်လနဲ့နိုင်မယ်ပေါ့ အဲ့တော့အဲ့ဒီအလတ်တရားဟာသူတို့ရဲ့အလတ်တရားဟာတကယ်စစ်မှန်မစစ်မှန်အိယာထားတဲ့အချိန်မှာကြည်ပါတဲ့အိယာနိုးလာတဲ့အချိန်မှာလဲပဲအဲ့ဒီတကယ်လာတဲ့မိမဟာလာကိုလာနေတာနေခင်ဘိုင်းမှာပြင်သားစင်သားလို့ဒါလာနေတယ်ထားမနက်အိယာထလာတဲ့အချိန်မှာစပင်းတွေ allocation ဖြစ်နေတယ် အင်ဂျီရီကလည်းပဲလုံကြီးတေကလည်းပဲနွမ်းကြည့်နေတယ်။ပြင်သားစင်သားလိမ့်ချေထားတဲ့မျက်နှာကတနအခါမိတ်ကပ်အဆားရှိတီးကလည်းပဲဒါရုပ်လျော့ပြီးတော့ပြက်ပြယ်နေတယ်ပေါ့။အဲ့ဒီအချိန်မှထောင်မှဖယိုဖယေးဖြစ်နေတဲ့အချိန်မှထောင်မှမနှက်ထလာတဲ့အချိန်မှထောင်မှဒါစမှုစမွားနဲ့ထလာတယ်ထလာတာဖြစ်ရင်ဖြစ်မယ်ပေါ့။ဂပုဂပုဂီယိုနဲ့အဲ့ဒီအချိန်မှထောင်မှတဲ့မိမတယောက်ရဲ့အလားဟာ တကယ်လာတဲ့မိမအဲ့ဒီအချိန်မှာတောင်မှလာနေတာတဲ့အဲမလာတဲ့မိမကြတော့ပြင်တဲ့ဆင်တဲ့ပြင်ထားဆင်ထားတဲ့အချိန်မှာဒါလာနေတာအဲ့ဒီလူအဲ့ရထလာတဲ့အချိန်ကြလို့ရှိရင် तू ဟာတကယ်လာမလားပေါ်ပေါ်လွင်ွင့်ပြပါတယ်တဲ့ဒါတချို့လူတွေပြောကြတဲ့အပြောသူတို့ထင်ကြတဲ့အထင်ညင်ကြတဲ့အမြင်ပေါ့အဲ့တော့မိမတစ်ယောက်ရဲ့ အလတရားစိမံတဲ့အလတရားသိခြင်းယိယထားတဲ့ချိန်မှာជីမိမတို့ရဲ့အလအယထဆိုတဲ့တကယ်တန်ဖိုးရှိတဲ့အတိပယ်ကအဲ့ဒီလိုမဟုတ်ပါဘူးတဲ့မိမတို့အလအယထတကယ်တန်ဖိုးရှိတဲ့အလတန်ဖိုးမပြတ်နိုင်တဲ့အလဆိုတာဘာကူပြောတာလဲဆိုရင်တဲ့ ဒါမိမလို့ပြောလိုက်တာ ਨੇ မိခင်စမိင်္ဂလေးအစလို့ဟိုအဖွာကြီးအွယ်ဖြစ်တဲ့အထိပေါ့80 70 90တရာဖြစ်တဲ့အထိဒါအမျိုးသမီးများသည်ဒါမိမဆိုတဲ့အထဲထဲမှာပါပါတယ်အဲ့တော့အထူးသဖြင့်မိင်္ဂလေးတွေပေါ့မိင်္ဂလေးတွေကနေစမှလဲပဲဒါတဖြည်းဖြည်းနဲ့မိမကြီးတွေဖြစ်မဲ့အဖွာကြီးတွေဖြစ်မဲ့ပေါ့ အဲ့တော့မင်းကလေးတယောက်သူ့မမိမတယောက်ဟာတဲ့မနဲ့အိရထလာပြီဆိုတာ ਨੇ ဘလုတ်ကျင်းသွားတိုက်မျက်နှာတက်မြဲပြီးရဲ့အခါမှာဖရာရှစ်ခိုးတယ်ဖရာပန်းလဲတယ်ဖရာပန်းရီလဲတယ်ဖရာတောက်တူရေကတ်တယ်ဖရာကတ်ဖို့အတွက်အာယုံဆုံးချက်တယ်ဆုံးကတ်တယ်ဟဟလာဖရာပန်းရီဂျမ်းစီမီဆုံး မနက်မိုးလင်းတာနဲ့လှုပ်တဲ့လှုပ်ထိုက်တဲ့ဘယဝေရာဝိစပ်ကုတူတွေကိုဒါပြုတ်လို့ဘုရားရှိခိုးမြတ်တာပူအမြဝီချင်းအလုတ်ကိုဒါမိမတယောက်ဟာမနက်ထပြီးညနာသိတွားတိုက်ပလုတ်ကျင်းပြီးတာနဲ့ဒီအလုတ်ကိုဒါလှုပ်တဲ့မိမတီးတဲ့ဒါသူ့ရဲ့စစ်မှန်တဲ့အလတရားတန်ဖိုးရှိတယ်အလတရားဖြစ်တယ် ဓာရင်မေးလာဆိုတော့မဟုတ်တည်ဘူးတဲ့ဘုရားဝိညာဉ်ဝိစ္စပြီးတဲ့အခါမှာအိမ်မရှိတဲ့မိဘနှပါရဲ့ဝိညာဉ်ဝိစ္စပြုတင်ပြုထိုက်တဲ့ဝိညာဉ်ဝိစ္စပြုလုပ်ပြီးတယ်တပြက်လဲတယ်အိမ်တန့်ရှင်ရေးလှုပ်တယ်ဒီလိုအိမ်မှုကိစ္စတွေကိုအိမ်ကြက်တည်ရှိအောင်ဟလာတောက်ရေတုံးရေဖြည့်တယ်ပို့ဒီလိုအိမ်မလဲပဲအိမ်ကြက်တည်ရှိအောင်တပြက်လဲခြင်းတောက်ရေတုံးခြင်းဖြည့်ခြင်း မိဘနှစ်ပါးကိုဝေယဝစ္စပြုလုပ်ပေးခြင်းစသည့်အားဖြင့်ပြုလုပ်င့်ပြုလုပ်ထိုက်တဲ့ဓမ္မကိစ္စတွေကိုဒါပြုလုပ်ခြင်းဟာမိင်္ဂလေးတယောက်ရဲ့အလတရားမိမ္မတ်တယောက်ရဲ့တကယ်စစ်မှန်တဲ့အလတရားတန်ဖိုးမပြတ်နိုင်လေအလတရားဖြစ်တယ်မိမ္မတ်တို့အလအိယာထဆိုတာမိမ္မတ်တယောက်ဟာဘယ်လောက်တန်ဖိုးရှိတယ်မရှိဘူးဘယ်လောက်လတဲ့မလဘူးဆိုတာ အိယာထားတဲ့ချိန်ကိုကြည့်လိုက်ပါတဲ့အိယာထားတာနဲ့ဘုရားဝေယဝိဇ္ဇပြုတ်လို့တယ်ဘုရားရှိခိုးမေတ္တာပို့အမြဝေးပြီးတဲ့အခါမှာအိမ်မှုကိစ္စမိဘနှစ်ပါးရဲ့ဝေယဝိဇ္ဇဒီလိုပြုတ်လို့တဲ့မိန်ကလေးဒီလိုပြုတ်လို့တဲ့မိမတွေရဲ့အလတရားကမှာတကယ်စစ်မှန်တဲ့အလတရားတန်ဖိုးရှိတဲ့အလတရားတန်ဖိုးမဖြတ်နိုင်တဲ့အလတရားဖြစ်တယ်တဲ့ဒါမိမတို့ရဲ့အလ မိမတုအလအိယာထဆိုတာဒါကိုပြောတာဖြစ်ပါလေတဲ့။တာမန်ပြင်ဆင်ထားတဲ့ရုပ်ရည်လပ်ပခြင်းဆိုတာကဒါဦးမင်းသွားတဲ့အခါမှာဒါတွေဟာတံမှုမရှိတော့ပါဘူး။အလပာဆိုတာမှုပြူနေတဲ့အချိန်မှားတာတံမှုရှိနေတယ်လို့ထင်ရတဲ့ပင်မဲ့ อุเมยิญโยตวบิဆိုတဲ့အခါကြလို့ရှင်အလတ်ဒီပျောက်ကွယ်သွားရင်ဒါဘယ်မှာလဲအလတ်ရှမယဆိုတာဖြစ်သွားတယ်တမူမရှိတော့ဘူးပေါ့အခုမိမတုအလအိယာထာဆိုတဲ့တမူရှိတဲ့အတိတ်ပဲကိုဒါကြည်ပြီးတော့မနမိုးလင်းတာနဲ့ညနာတက်သွားတိုက်ဘလို့ခြင်းပြီးတာနဲ့ဘုရားဝေယဝိสတ်ပိုင်းရီလဲတောတောရီကတ်စီမီကတ် အယုံဆုံးချက်ဘုရားအတွက်တန်ဃာရီအတွက်ဆုံးချက်ဆုံးကတ်ပြတဲ့အခါမိဘရေဝေယဝုဆ္သအိမ်မူကိစ္စလေးတွေလှုပ်တာဒီပင်ဒါတကယ်မိမတယောက်ရဲ့တံပိုးမဖြတ်နိုင်တဲ့အလတရားငယ်ရွယ်တဲ့အချိန်မှလည်းပဲဒီလတရားဟာလပ်ပါနေမယ်ကြီးလာတဲ့အချိန်မှလည်းပဲဒီလတရားဟာအမြဲတမ်းလန်းဆန်းလာပါနေမယ်အဲ့ဒီအလတရားဟာဘယ်ထိတောင်လာပြီးတော့သွားမလဲဆိုရင်တဲ့ now ตันตระอธิ่なおဆုံးนิพพานยติบวะตันอ๋อหลับไปတော့ตําโบရှိနေမှာဖြစ်ပါတယ်だจากမိมาရဲ့อละเตยမိมาတို့ရဲ့อละเตยမိมาတို့ရဲ့อละอัยยทาဆိုတာတခြားကိုပြောတာမဟုတ်ပါဘူးအခုဦး zin ပြောခဲ့တဲ့အัยยทာတဲ့ချိန်မှာမိมาတယောက်ရဲ့မိခင်လေးတို့ရဲ့အပြုတ်အမှုအနေအထိုင်သူတို့ရဲ့အကျင့် สารณะကိုဒါကြည်ပြီးတော့ပြောတာဖြစ်တယ်ဆိုတာကိုဒီကနေ့အလုံးတေ र र ာ်ဓမ္မချစ်ခင်သူတော်စင်များကိုမျှဝေပေးလိုက်တာပဲဖြစ်ပါတယ်အလုံးအခုဒါပြောလိုက်တဲ့မိမတို့အလအိယတာဆိုတာကဒါဓမ္မတွေအတွက်ပဲဒီလိုမအောင်မင်းねဦးဇင်းတို့တက္ကရာတွေကလည်းပဲဒါကိုမှတ်သားနေယူပြီးတော့ကိုယ်မရှိတဲ့အမိလေးဒီဝေးကိုယ်မရှိတဲ့ တူမလေးတွေဟလာကိုမရှိတဲ့ညီမတွေအမတွေကိုဒါတံပိုးရှိတဲ့လှပတဲ့အရာထားတဲ့ချိန်မှာလက်တနည်းလုံးလှက်နေတဲ့အလကိုဒါပေးနိုင်မှုအတွက်ပြန်ပြီးတော့မျှဝင်နေမှုအတွက်အမျိုးသားတကကြီးတွေလဲပဲဒါမှတ်သားရမယ်မိမတို့အလအယထာဆိုတဲ့အဓိပယ်ပဲဖြစ်ပါတယ် ကဲအလုံးစုံဓမ္မချစ်ခင်သူတော်စင်များအထူးအပြည့်အမျိုးသမီးတက္ကမလေးများတက္ကမကြီးများအားလုံးပေါ့အဲ့ရနိုးတဲ့အချိန်ကစလို့တစ်နေ့လုံးတံပိုးမပြတ်နိုင်တဲ့အလတရားတွင်နဲ့အနစ်တာရာရှိတဲ့အလတရားတွင်နဲ့ပြည့်စုံနိုင်ကြပါစေပြည့်စုံအောင်ကြိုးစားနိုင်ကြပါစေလို့ ဒါဥစဉ်ကနေပြီးတော့ဆူတောင်းဆန္ဒပြပါတယ်အလုံးကိုစိတ်နှဖျားကျမချမ်းသာစွာနဲ့သာသနာအကျိုးကိုတည်ဖို့ဆောင်ရွက်နိုင်ကြကုန်သောတရားတည်မည်မြေဋ္ဌိပံတို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်များဖြစ်နိုင်ကြပါစေ